မင်္ဂလာပါခင်ဗျာမန်စီတိုင်းကတင်းချူကိုကောင်းတော့ပေါ်ပြပေးမယ်မရီယာမြို့နယ်လမိုင်းကြီးရွာအုပ်စုကျပြင်းကြီးရွာအနီးရာကင်းတောနေသာသမီနှုတ်ဦးရဲ့မိခင်အသက်30ကျော်ရဲ့မခင်မာနွယ်ကိုစစ်အုပ်စုကဒီဇင်ဘာလ15ရက်နေ့လေပိုင်းမှာမသိမချင်းရိုက်တပ်ပြီးကားပေါ်တင်သွားတယ်လို့ဒေသခံသတင်းရင်းမြစ်တွေက MFP ကိုပြောပါတယ်စစ်အုပ်စုကဒီဇင်ဘာလ15ရက်နေ့လေပိုင်းကကျပြင်းရွာမြောက်ဘက်ကနေမခင်မာနွယ်တို့ရာကင်းတဲဘက်ကိုစစ်ကား၄စီးနဲ့ရောက်လာပြီးမကင်မာနွယ်ကိုမတိမချင်းရိုက်သက်ကာနေကိုမိရှုဖြက်စီးခဲ့သလိုတိန်နဲ့အတူနေတဲ့ညီမဖြစ်သူမငငငယ်ကိုပါအကြမ်းဖက်ရိုက်နှက်ဖမ်းဆီးသွားတယ်လို့ဆိုပါတယ်။ဘာကြောင့်ဖမ်းဆီးရလဲဆိုတာမသိရသေးဘူး။မကင်မုံကိုဖမ်းဆီးတာမတွေ့လို့ဖမ်းသွားတာဖြစ်နိုင်တယ်လို့လည်းပြောပါတယ်။စေုပ်စုကမကင်မာနွယ်ကိုသေးလူမျိုးပါရိုက်နှက်ကကားပေါ်တင်သွားပြီးနောက်စစ်ကောင်စီအချို့ကိုလမိုင်းကြီးရွာအနီးချထားခဲ့တယ်လို့ယူဆပြီးဒီဇင်ဘာလ15ရက်ကနေဒီနေ့ထိမန်းကြီးကုန်းနဲ့လမိုင်းကုန်းရွာကြားလမ်းသွားလမ်းလာပြည်သူတွေကိုဖမ်းဆီးစစ်ဆေးပြီးမကြီးခွင့်ဝင်ညစ်နေတယ်လို့ညာတိုင်းတန်တိုင်းတိုင်းပြစ်ဖောက်နေတယ်လို့ဒီသောခန်တွေကပြောပါတယ်။စေုပ်စုကအာဏာသိမ်းမှုဆန့်ကျင်သူတွေကိုအမျိုးသားအမျိုးသမီးမရွေးကလေးလူကြီးမရွေးရဟန်းရှင်လူမရွေးចောင်းသားပြည်သူမခွဲကြပဲထင်တိုင်းကျက်တက်ဖြတ်နေတာဖြစ်ပြီးမြို့ပေါ်ကပြည်သူတွေကိုဖမ်းဆီးငွေချင်းကစစ်ကြောရောက်မှညင်မှန်တက်ဖြတ်လေးရှိပြီးမယ်။ကျေးလက်အညာကပြည်သူတွေကိုတော့တွေ့ရနေရမှာရင်ထင်တိုင်းကျက်တက်ဖြတ်နေတာဖြစ်ပါတယ်ခင်ဗျာ။အနာသိန်းစေုပ်စုရဲ့လက်အောက်မှာပြည်သူတွေပုံမှန်နေသောကြာပြီးတည်ငြိမ်နေပြီဆိုတာပြသနိုင်မှုနည်းမျိုးစုံနဲ့ကျူးသွားတဲ့စေုပ်စုဟာအခုရက်ပိုင်းမန်လေးမြို့ပေါ်ရက်ကွက်ဒီမှာဓမင်းတပွဲကျန်900နုံနဲ့လိုက်လံရောင်းချနေတယ်လို့ဓမင်းတပွဲကျန်900နုံနဲ့လိုက်လံရောင်းချနေတယ်လို့ဒေသခံတွေကဆိုပါတယ်မန်လေးမြို့ပေါ်ငါမြို့နယ်မှာစစ်ကောင်စီသစ္စာကံမြို့နယ်အုပ်ချုပ်မှုတွေဦးဆောင်ကဓမင်းတပွဲ900နုံနဲ့လိုက်ရောင်းနေတာဖြစ်ပြီးအချို့ရက်ကွက်ဒီမှာတော့လာဝဲသူမရှိလို့အနီးဝန်းကျင်ကဒေသခံတွေကိုမဝယ်မနည်းရချင်းချောက်ပြီးရောင်းနေတယ်လို့ဒီမြို့ခံတွေကပြောပါတယ်စီလူကသူတို့ဓမင်းရောက်မဲ့နေရာကိုရောက်လာပြီးကားလမ်းနေပိတ်ရဲနဲ့ပြူတွေကိုအဆောင်ချဆိုင်မှုတွေထောင်ကဓမင်းရောက်နေတာဖြစ်ပြီးအချို့ကိုပြစံပေးပြီးပြန်ဝင်ခိုင်းနေတာဖြစ်တယ်လို့ဒေသခံတွေကဆိုပါတယ်မန်လေးမြို့ကဓမင်းတပွဲ900ကျန်လုံးနဲ့လိုင်ရောက်တဲ့ဓမင်းတပွဲဟာစံစီမပါကုန်ကြစီ1350ကျပ်ဖြစ်ပြီးပြည်သူတွေဈေးသက်သက်သာသာဝယ်စားနိုင်မှုရောင်းချပေးရလို့စီလူစုကသတင်းပြပါတယ်စီလူစုကအခုလိုအရှုံးခံပြီးဓမင်းလိုက်ရောင်းချနေရတဲ့ပတ်သက်ပြီးမင်းအောင်လိုင်ကခိုင်းတာဟုတ်မဟုတ်ဆိုတာကိုတော့မသိရသေးပါဘူးခင်ဗျာသူတို့ကြီးမျိုးမှာ3ရက်ခွာကလေးအစ်စ်ပစ္စည်းဆိုင်ပိုင်ရှင်အမျိုးသမီးတခုကိုစေုပ်စုနဲ့ပြူတွေကဒီဇင်ဘာလ18ရက်ညပိုင်းမှာနေနဲ့စီးနေဝင်ရောက်ဖမ်းဆီးသွားပြီးနောက်ဓာရင်းချင်းတက်ပြက်လိုက်ကနောက်နေ့မှအလောင်းပြက်တွေ့ရတယ်လို့ဒေသခံသတင်းရင်းမြစ်တွေကပြောပါတယ်ဒီဇင်ဘာလ18ရက်ည7နာရီကျော်မှာသူတို့ကြီးမျိုးမှာ3ရက်ခွာကလေးအစ်စ်ပစ္စည်းဆိုင်ကိုစေုပ်စုနဲ့ပြူတွေစီးနေဝင်ပြီးဆိုင်ရှင်အမျိုးသားကိုမတွေ့တဲ့အတွက်အမျိုးသမီးကိုဖမ်းခေါ်သွားတာဖြစ်ပြီးတမန်ကြီးရောနိလမ်းမေးမှာအလောင်းပြက်တွေ့ရတာလို့သူတို့ကြီးမီဒီယာကဖော်ပြပါတယ်စီဇူလီယစ်ပစ္စည်းဆိုင်ကိုဝင်စီးခဲ့အမှန်နဲ့ရက်ွက်ကနထိုးကြီးမျိုးနဲ့ NLD ပါတီအလုံးမှုဆောင်ဦးကျော်ခိုင်ရဲ့နေအိမ်ကိုစီးနှင်းဝင်ဝင်ခဲ့ပြီးဦးကျော်ခိုင်ကိုမတွေ့တဲ့အတွက်နေအိမ်ကိုဖျက်ဆီးကာအိမ်တွင်းပစ္စည်းတွေကိုလမ်းပေါ်လွှတ်ပြတောင်းချမ်းပြီးနောက်လျှက်စစ်ပစ္စည်းဆိုင်ပိုင်ရှင်အမျိုးသမီးကိုဖမ်းဆီးတပ်ဖြတ်လိုက်တာပါစီဇူကနထိုးကြီးအပါဝင်မြင်းညံ့ခိုင်နဲ့ထင်းတိုင်းကျဲတောင်းချမ်းကပြည်သူတွေကိုတပ်ဖြတ်နေတာဖြစ်ပြီးဒီဇင်ဘာလ6ရက်နောက်ပိုင်းနှစ်ပတ်အတွင်းမြင်းညံ့နဲ့နထိုးကြီးမျိုးနယ်မှာစီဇူရဲ့ဖမ်းဆီးတပ်ဖြတ်ခံရသူ13ဦးထိရှိလာပြီလို့ဒေသခံတွေကဆိုပါတယ်မြင်းကျန်တဲ့နထိုးကြီးအပါဝင်တောင်တာငဇွန်စားတဲ့မြင်းကျန်ခရိုင်နဲ့စေုပ်စုနဲ့ပြည်သူကြီးစိုးတောင်းကျန်နေပြီးစကိုင်းတိုင်းကဒေသခံပြည်သူတွေကိုဥပဒေမဲ့တပ်ဖြတ်တယ်လို့မျိုးမြင်းကျန်တဲ့ကပြည်သူတွေကိုလည်းစေုပ်စုနဲ့ပြည်သူကဥပဒေမဲ့တင်တိုင်းကျဲတပ်ဖြတ်နေတာဖြစ်ပါတယ်။မြင်းကျန်နထိုးကြီးတောင်တာနဲ့ငဇွန်နယ်မှာအော်တိုဘားလနောက်ပိုင်းစေုပ်စုရဲ့ဖမ်းဆီးတပ်ဖြတ်ခံရသူအနည်းဆုံး30ကျော်ရှိတယ်လို့ဒေသခံတွေကပြောဆိုကြပါတယ်ခင်ဗျာ။မရယာမျိုးနဲ့အရှိပိုင်းရွာစဉ်ပတ်မှုတက်လူရဲ့ခိုးယူမီရှိုးနေတဲ့စေုပ်စုအတွက်ထောက်ပို့လာတဲ့ကားတစ်စီးကိုဖန်စီစစ်စီရမှာကြီးစံရင်အပါဝင်ခရမ်းပစ္စည်းချို့သိမ်းစီရရှိခဲ့တယ်လို့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့မရယာမျိုးနယ်မရယာပတ်ကဖကသတင်းထုတ်ပြန်ပါတယ်။ဒီဇင်ဘာလ16ရက်နေ့ကမရယာနယ်အရှိပိုင်းမှာစေုပ်စုရဲ့ထောက်ပို့နဲ့900ပတ်ပစ္စည်းတင်ကားတစ်စီးကိုပြည်သူ့ကာကွယ်ရေးတပ်ဖွဲ့မရယာမျိုးနယ်ပတ်ကဖမရယာကကြားဖြတ်ဖန်စီခဲ့တာပါ။စေုပ်စုရဲ့900ပတ်ပစ္စည်းတဲ့ထောက်ပို့ကားပေါ်ကနေကြီးစံမျိုးစုံ600ကျော်အပြင်RPG-2 အဖူတလုံး RPG ပိုရန်တစ်ခုနိုင်မမကြီးပေါ်သုံးခုကင်မရာတလုံးလက်ကင်ဖုံမျိုးစုံ6လုံးပါဝါဘတ်1လုံးဓာတ်ရုဓာတ်ရှိ3ချောင်းသိစီရမိခဲ့ပါတယ်ခင်ဗျာမန်းမျိုးမဟာအောင်မြင်မျိုးနယ်စိန်ပန်ရ92လမ်းနဲ့42လမ်းအနီးမှာမနေ့ကည7နာရီအကျော်အချိန်လူငယ်နှုတ်စီးလာတဲ့ဆိုင်ကယ်ကိုလူလေးဦးကဓာတ်နဲ့ခုတ်ကဆိုင်ကယ်လူရဲမှုဖြစ်ပွားခဲ့လို့ဒေသခံတွေကဆိုပါတယ်ဒီဇင်ဘာလ18ရက်ည9နာရီခွဲအချိန်မဟာအောင်မြင်မျိုးနယ်92လမ်း52လမ်းနဲ့52လမ်းကြားဤဒုက္ခရက်ွက်မှာမြူသားနှစ်ဦးစီးနင်းလာတဲ့စကိုဘီဆိုင်ငယ်ကိုဆိုင်ငယ်နေစီးနဲ့လူတူစုကဒါနဲ့ခုတ်ပြီးဆိုင်ငယ်လူရက်ဖို့ကြိုးစားခဲ့တာလို့ဆိုပါတယ်လူငယ်နှစ်ဦးကပြန်ခုခံတဲ့အတွက်ဆိုင်ငယ်ပါမသွားပြီမဲ့တယောက်ကပခုံးမှတရံရပြီးစေယုံပို့လိုက်ရတယ်လို့ဆိုပါတယ်
အနာဒိုင်းစင်းစုကနိုင်ငံတော်ဝန်ကကိုဆိုးလူရဲ့ဓမြမရင်းလူသက်သမားတွေအားလုံးကိုထောင်ကနေအကုန်လှုပ်ပေးထားတာဖြစ်ပါတယ်ခင်ဗျာ။